ဟာလေလုယာဖြတ်ရှင်ရဲ့နာမပုံကြည်ပါစေကျွန်တော်တို့ဒီကနေ့ထွက်ခေါ်သွားပြီးတဲ့နောက်မှာတော့အဲ့လေးကိုပြန်ဝင်နိုင်မလားဝင်နိုင်မလားကျွန်တော်တို့မသိချပါဘူးဒါပေမဲ့ကျေးဇူးတော်ကြောင့်ကျွန်တော်လေရင်က12နာရီ17လောက်မှာဆိုင်မယ်ထွက်မှာတော့ည12နာရီမှာထွက်မယ်ဆိုတော့ကြားထဲမှာ12နာရီလောက်အားနေတယ်ဆိုတော့ဆရာကိုနေဆွေးနွေးတဲ့အခါမှာကျွန်တော်တို့ကိုလောက်ခေါ်မယ်ပြီးတော့မှဒီမှာပါဝင်ဖို့အချိန်ကိုပြင်ဆင်ပေးပြီးတော့မှပြန်ပို့ပေးမယ်ဆိုတဲ့အခါမှာကျေးဇူးတော်ကြောင့်ဒီနေ့ကျွန်တော်တို့ကျေးဇူးများလာဖြစ်ပါတယ်ပို့ဆောင်ပေးတဲ့ဖြတ်ရှင်ပုံချီပါစေပြီးတော့မှခွင့်ကပြင်ဆင်ပေးတယ်ပြီးတော့ကျွန်တော်တို့ကိုအချိန်ပေးတယ်နောက်ပြီးတော့အကားနဲ့အချူတဲ့တော့စားတော့တဲ့တူတူကစားကြတယ်နော်အစားမစားရင်လည်းဒီကတိတ်တော့ခွာမရှိဘူးပေါ့နော်စားလိုက်ရင်လည်းလမ်းဆန်းသွားတယ်နော်စားပြီးရင်တော့ပြန်အိပ်ပျော်အိပ်ငိုက်တတ်တယ်အခုတော့ကျွန်တော်တို့စားပြီးသွားပေမဲ့အိမ်မငယ်ပဲနဲ့ဖခင်မျက်မှောက်တော်ထဲမှာလမ်းလမ်းဆန်းဆန်းနဲ့ကိုယ်ွယ်ရတဲ့အတွက်ကြောင့်ဖြတ်ရှင်ပုံကြည့်ပါစေကျွန်တော်မနေ့ညကကောင်းမအိရောနောက်ဆုံးအထုပ်တွေထုပ်တဲ့ခါကျတော့12နာရီ7နာရီပြီးတော့မနေ့စောစောပြန်ထားတယ်9နာရီလောက်လေရင်စီးပြီးမှလာတယ်သူ့ရဲ့အနေနဲ့ဆိုရင်တော့ခန္ဓာကိုယ်နဲ့တော့နာနေဖို့အိမ်ငယ်ဖို့အမှန်တော့ဖြစ်ပေမဲ့ကျွန်တော်ဒီဖခင်ရဲ့အိမ်တော်မှာလာတဲ့ခါမှာတော့လမ်းဆန်းမှုရှိတယ်အာမင်အာမင်ဘုရားယသခင်ရဲ့မျက်မှောက်တော်နဲ့မရောက်တော်တဲ့ခါမှာတော့အမြဲတမ်းခွန်အားတွေကျွန်တော်တို့ရရှိပါတယ်လို့ဆရာမလည်းအာရပါရတသိခံဆုတောင်းပြီဆိုတော့ကျွန်တော်နှိကုံးချိုးလို့ရပြီလားမသိဘူးနော်ဒါပေမဲ့ဒီနေ့ကတော့ကျွန်တော်တရားရှိရှိဟောလို့မရဘူးဘယ်ဆိုလေရင်ထွက်ရမယ်ဆိုတော့နော်ကျွန်တော်လေရင်မမီရင်တော့ကျွန်တော်ဒုက္ခရောက်မယ်ဟုတ်လားဒါပေမဲ့ဘုရားသခင်ကအချိန်လေးအများကြီးပေးထားတဲ့ခါမှာကျွန်တော်ဒီလေရင်ပေါ်မှာဆုတောင်းတဲ့ခါမှာပေါ့နော်ဒီခေါက်လင်းရင်ပေါ်မှာအိပ်ပျော်တဲ့ခါမှာအိမ်မက်မက်တယ်ဒါတော့ကျွန်တော်ဖျက်ရှင်စကားပြောတဲ့ရည်ရည်ရှိတယ်ပြီးတော့မှဘယ်နဲ့ဆင်ကျင်တဲ့ခါမှာဒီမှာကျွန်တော်တရားဟောမလားဆရာမဟောမလားဘယ်လိုလဲတော့ကျွန်တော်မသိပေမဲ့ပေါ့နော်လွန်ခဲ့တဲ့နှစ်ပေါင်း28နှစ်29နှစ်လောက်တုန်းကကျွန်တော်ချားခဲ့တဲ့ message လေးတစ်ခုကိုအကောင့်ထဲမှာပြန်ပြီးမှဝင်လာတယ်ကျွန်တော်တရားစဉ်းစားတော့ဒီနေ့ကျွန်တော်အဲ့ဒီတရားဟောရမလားဒါပြန်စင်းသားတော့လေဒါတော့မပြောရင်တော့မဖြစ်ဘူးနဲ့တူတယ်လို့ကျွန်တော်လည်းတရားဟောမယ်ဆိုရင်တော့ဒါတော့ဟောရမယ်နဲ့တူတယ်ပြန်စင်းသားတဲ့ခါမှာလွန်ခဲ့တဲ့29နှစ်လောက်မှာကြားခဲ့တဲ့သတင်းစကားတခုအဲ့ဒီတန်းကျက်လေးတခုခေါ်အားယူခဲ့တဲ့ဟာလေးကတောက်လျှောက်မမှတ်မိတော့ဘူးမစင်းသားမိဘူးလင်းရင်ပြန်ပေါ်မှာစင်းသားမိတယ်ဆိုတာကတော့ဒီမှာဝေငှဖို့အကြောင်းဖြစ်မဲ့တင်တယ်ဒါဒီဟာကဘာလဲဆိုတော့ထူးခြားတာကတော့ကျွန်တော်တို့ကျွန်တော်ရဲ့ဒီတန်းကျက်မသွားခင်လေးမှာပေါ့ကျွန်တော်တို့ဒီမာယာမီမှာတန်းတန်းတက်တဲ့ခါမှာအရင်ခွန်အားရတဲ့တကူကတော့ဗာလဲဆိုရင်တော့ဆရာကြီးအပေါ်ဆံမာရနာတို့ကဒီနှလုံးသားနဲ့ပတ်သက်ပြီးမှာပေါ့လူရဲ့စိတ်နှလုံးနဲ့ပတ်သက်ပြီးမှာသူကအထူးဝေငှတယ်ဒီနှလုံးနဲ့ပတ်သက်ပြီးမှာသူဝေငှတဲ့ခါမှာဘာအကြောင်းကိုအဓိကအထူးဖြင့်ဝေငှတယ်လဲဆိုတော့စိတ်နှလုံးဟာပါလေစိတ်နှလုံးကဘလောက်ထိအရေးကြီးတယ်လဲဆိုတာတွေကိုဝေငှတာအဲ့ထဲမှာကျွန်တော်တခုပဲအထူးထိတွေ့တာကပါလဲဆိုတော့ definition တခုကပါလဲဆိုတော့ဖယားသခင်ရဲ့မျက်မှောက်တော်ကိုခံစားမဲ့နေရာသည်တဲ့စိတ်နှလုံးမှာဖြစ်တယ်ဖယားသခင်မျက်မှောက်တော်ကဘယ်မှာလာပြီးမှချိန်ဝေတယ်လဲဆိုရင်တော့ဖယားသခင်မျက်မှောက်တော်ကကျွန်တော်တို့ဘလိုနည်းနဲ့ထိတွေ့နိုင်တယ်လဲဆိုရင်တော့ကျွန်တော်စိတ်နှလုံးထဲမှာကျွန်တော်တို့ထိတွေ့နိုင်တယ်အာမင်စိတ်နှလုံးက the seat of all emotion เนาะခံစားမှုတွေရဲ့เนาะကျွန်တော်တို့အခြေမြစ်ပေါ့အရင်းအမြစ်ဖြစ်တယ်လို့တုတ်တန်ကြမှာဆိုတော့စိတ်နှလုံးကအသက်ရဲ့အရင်းအမြစ်ဖြစ်တယ်ဒီနေ့လူတယောက်ရဲ့အသက်တာထဲမှာခုနကဖခင်ကမျက်မှောက်တော်ကိုခံစားရမှာလဲနှလုံးသားနဲ့ပဲခံစားလို့ရတယ်အဲကြောင့်နှလုံးသားမပါမဲနဲ့ဖခင်ရှိခိုးလို့မရအောင်ဟောဟာလေလုယာပြီးတော့မှဒီတစ်ခါပို့ပြီးတော့ထူဆန်းတာသူ့ရဲ့အတိတ်ဖွင့်ချက်ကပါလဲဆိုတော့လူဟာဘသူလဲဆိုတာကို who are you နော်တင်ဟာဘသူလဲဆိုတော့တင်ရဲ့ true identity ကဘယ်ကပဲထွက်လာလဲဆိုရင်တော့ your heart တင်နှလုံးသားကပဲဒါပေမဲ့ခက်တာကကျွန်တော်တို့ဒီနေ့ခရိယန်တွေကနှလုံးသားထဲမှာဒဏ်ရာတွေနဲ့ပြည့်နေတယ်နှလုံးသားထဲမှာအမျိုးမျိုးခံစားချက်တွေနဲ့ပြည့်နေတယ်အဲကြောင့်မလို့စိတ်နှလုံးကဖခင်နဲ့မမှန်ဘူးဖခင်ခင်နဲ့ကျွန်တော်တို့ထိတွေ့ဖို့ရန်အတွက်
နှလုံးသားကမတန့်ရှင်းဘူးဆိုရင်တော့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေမခံစားနိုင်ဘူးဘုရားသခင်မျက်မှောက်တို့လည်းမခံစားနိုင်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဘုရားရှိခိုးတဲ့အခါမှာလည်းအိတ်ငိုက်တယ်အိမ်မတန်မှလူများတွေနှိုးထနေတဲ့အချိန်မှာတချို့ကအိတ်ငိုက်နေတာဘာဖြစ်လို့လဲစိတ်နှလုံးနဲ့ဆိုင်တယ်ဟာလေလုယာတချို့တွေကဆုတ်တောင်းတဲ့အခါမှာအင်ပဒံအားရတဲ့အဖြေရနေတဲ့အချိန်မှာတချို့ကဘာဖြစ်လို့အဖြေမရလဲဆိုတော့သူစိတ်နှလုံးထဲမှာဒူးစိရိုက်ကိုဝတ်ထားရင်ဘုရားသခင်အဖြေမပေးဘူးတဲ့ဝါနောက်တစ်ခုကျွန်တော်ရှင်းရှင်းလင်းလင်းအဖြေရတာဘာရလဲတချို့တွေကိုဆုတ်တောင်းပေးတဲ့အခါကျမ်းမာပြီးတချို့တွေဘာလို့ဆုမတောင်းလဲဆိုတဲ့အခါမှာတချို့တွေကနှလုံးသားထဲမှာယုံကြည်ခြင်းမရှိဘူးတန်တရားစိတ်ရှိတယ်ဘုရားသခင်ကမနှင့်မြှို့တဲ့အခါမှာဘုရားရဲ့မျက်မှောက်တော်ဟာသူတို့ဘုံမှာထင်ရှားလို့ကိုမရဘူးနှလုံးသားနဲ့ပတ်သက်ပြီးမှ definition ဖွင့်သွားတာကျွန်တော်နှလုံးသားကိုကျွန်တော်ပြန်ဆန်းစစ်ဖို့ဖြစ်တယ်နောက်တစ်ချက်ကကြတော့เนาะ polar white เนาะဒီဆ iam ကြီးက Donald Trump ရဲ့တင်းအုပ်ဆ iam လို့သူကမိတ်ဆက် Donald Trump နဲ့သူလည်းလွန်ခဲ့တဲ့ session နှစ်တည်းကတီးခဲ့တယ်ကြည့်တော့သူကတတိလေးပဲနောက်ဖက်ကချွတ်ချွန်လေးနဲ့เนาะကျိုးမှာတော့ကြောက်ရတယ်ကျွန်တော်ကြည့်တော့ဒီမျိုးသမီးကကလေးမလေးလိုပဲလားကြည့်နေတယ်အဲ့မဲ့ဆွတ်တောင်းတဲ့ခါမှာကျတော့သူကခုံပေါပြီးတော့မှမီးလိုတောက်နေတာဆွတ်တောင်းတဲ့အလယ်မှာလူတွေရဲ့ခြေထဲမှာလူပေါင်းမြောက်စွာအလယ်မှာ fire တခါတည်းဆွတ်တောင်းနေတော့တော့ဖက်နဲ့ကျိုးမှာပဲကျွန်တော်ဆိုးရအဲ့မဲ့သူဒီလောက်ခုံနိုင်တယ်ဆိုတော့ဟာတော့တဘာမအပြင်းမဖြစ်နိုင်ဘူးတကယ်ပဲမီးလိုတောက်ပြီးမှဆွတ်တောင်းပြီးတော့မှနောက်ဆုံးနေ့မှာတော့အပေါ်ဆာမာဒိုနာတို့က the presence of godဘုရားခင်မျက်မှောက်တော်ကြောင့်ဝင်ငါတယ်အဲ့မှာသူ၃ခု introduction ပြောသွားတယ်ပထမတဲ့ supernatural မှာအသက်ရှင်ဖို့ရန်အတွက်ဝိညာဉ်တော်နဲ့အသက်ရှင်ဖို့ဘုရားခင်နဲ့အသက်ရှင်ဖို့ရန်အတွက်ကယုံကြည်ခြင်းနဲ့ရှောက်လန်းခြင်းဆိုတာရှိတယ်ဒုတိယအဆင့်ကတဲ့ anointing ဆိုတာရှိတယ်ပြီးသိမင်္ဂလာတဲ့ဒါမဲ့တချို့ကယုံကြည်ခြင်းနဲ့ရှောက်လန်းပေမဲ့ပြီးသိမင်္ဂလာနားမလည်တဲ့လူလည်းရှိတယ်တချို့တော့ပြီးသိမင်္ဂလာနဲ့နားလည်တယ်တဲ့ယုံကြည်ခြင်းနဲ့ရှောင်းလန်းတဲ့ဖိသိမ်မင်္ဂလာနဲ့ဘုရားသခင်အသုံးခံနေတဲ့ဒါပေမဲ့ဘုရားရဲ့မျက်မှောက်တော်ထဲမှာအသက်မရှင်ဘူးတရားဟောလို့ရတယ်တဲ့သူ့ယေရှုလည်းရှိတယ်အနာရောဂါညင်းလို့လည်းရတယ်ဒါပေမဲ့ဘုရားမျက်မှောက်တော်ထဲကနေပြီးတော့မှအရှိခံတာမဟုတ်ဘူးဘုရားမျက်မှောက်တော်ရောက်လာပြီဟေးဆိုရင်တော့ဘုရားမျက်မှောက်တော်ထဲမှာနေတဲ့ဟာကကြတော့ယုံကြည်ခြင်းနဲ့ရှောင်းလန်းတဲ့အစင်မဟုတ်တော့ဘူးဘိသိမင်္ဂလာနဲ့အလုတ်လုတဲ့အစင်မို့တော့ပဲနဲ့ဖယားသခင်အလုတ်လုတဲ့အစင်ဖြစ်သွားတယ်ဖယားသခင်ရဲ့ပြည့်စုံတဲ့ဖယားရဲ့မျက်မှောက်တော်ထဲမှာကျမ်းမာခြင်းရှင်လန်းခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းအားလုံးကဖယားမျက်မှောက်တော်ရှိတဲ့နေရာမှာအလုံးစုံရှိတယ်ဟာလေလုယာဖယားမျက်မှောက်တော်ရှိတဲ့နေရာမှာစုံလင်ခြင်းရှိတယ်ညီညွတ်ခြင်းရှိတယ်ဝမ်းမြောက်ခြင်းရှိတယ်အနာရောဂါငြိမ်းခြင်းရှိတယ်လွတ်မြောက်ခြင်းတွေရှိတယ်အာမင်အဲ့ဒါကဖယားသခင်မျက်မှောက်တော်အဖြစ်ဖြစ်တယ်အဲ့ဒီမျက်မှောက်တော်ကိုခံစားဖို့ရန်အတွက်ခုနအရေးကြီးဆုံးကတင့်နှလုံးသားကအရေးကြီးတယ်အမေကျွန်တော်နှလုံးသားထဲမှာဒါကြောင့်မလို့ transformation လိုတယ်နှလုံးသားကုသခြင်းရရှိဖို့လိုတယ် healing ရရှိဖို့လိုတယ်နှလုံးသားထဲမှာရှိနေတဲ့အရာတွေအားလုံးကိုကျွန်တော်တို့ဘုရားသခင်နဲ့ထိတွေ့ဖို့ရန်အတွက်ဘာလို့လဲဆိုတော့တောင်းတရဖို့တန်ရှင်းဖို့ holy lifeဒီဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာအပြစ်ဆိုတာတစ်စက်မှဝင်လို့မရဘူးတဲ့။အဲဒါမို့ကျွန်တော်နှလုံးသားထဲမှာအပြစ်ရှိနေမယ်ဟဲ့ဆိုရင်တော့မျက်မှောက်တော်ထဲမှာကျွန်တော်တို့ဝင်လို့မရဘူး။အားကြောင့်မလို့ကျွန်တော်တို့တချို့လူတွေကသူများတွေမျက်မှောက်တော်ထဲမှာဝင်နေတဲ့အချိန်မှာတို့လည်းမှောက်နေတယ်။တချို့တွေအယံဝမ်းမြောက်နေတဲ့အချိန်မှာတချို့ကစိတ်ဆိုးနေတယ်။တချို့တွေကအာရပါရတတ်သိခံနေတဲ့အချိန်မှာတချို့ကကဲ့ရဲ့ဝေဖန်နေတယ်။ဒါဒီနေ့ကျွန်တော်တို့နည်းနေတဲ့အရာတွေများကြီးပဲဒါတော့ကျွန်တော် introduction ပေါ့နည်းနေလေးတက်တဲ့ခန္ဓာပြတဲ့ခွားရအဲ့တော့ဘုရားသခင်မျက်မှောက်တော်ထဲမှာဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာထူးဆန်းတယ်တကူလုံးဝိညာဉ်တော်ကချီတွေးလာလို့ခံစားပြီးမှညကျွန်တော်တို့ဒီမှာလို့ဆောက်ကျွန်တော်တို့ထုတ်ဖို့ရှိတယ်ကျွန်တော်လည်းဒီဟိုပို့ပေးဖို့တော့ကြိုးစားပါမယ်Baptism Holy Spirit ဝိညာဉ်တော်နှစ်ချင်းဆိုတာရေမှာဆုံးဆုံးနှစ်တယ်လို့ပဲဝိညာဉ်ထဲမှာလုံးလုံးနှစ်မြုပ်လိုက်တယ်ဆိုတာကတခြားအတွေ့အကြုံနဲ့မတူဘူးဝိညာဉ်တော်နဲ့ပြည့်တာနဲ့ဝိညာဉ်တော်ကိုယရတာနဲ့ဝိညာဉ်တော်ကိုတုံးတာနဲ့ဝိညာဉ်တော်ဆုကျေးဇူးနဲ့အလုပ်လုပ်တာနဲ့
ဝိညာဉ်ထဲမှာနှစ်တန်းနဲ့မတူဆိုဝိညာဉ်ထဲမှာနှစ်တယ်ဆိုတာကလုံးဝကိုနှစ်မွန်းလိုက်တာဖြစ်တယ်ကျွန်တော်ကတော့ရေမကူတတ်တော့ရေနှစ်သေးဖို့နှစ်ခါကြုံတယ်ဒန်နီကျောင်းကကျွန်တော်ကိုရေတခုတင်ပေးတော့သူကမကျွန်တော်ရေငုတ်တာတင်ပေးတာကျွန်တော်လက်ဝက်ချက်တခုတော့တည်တယ်ကျွန်တော်ဘာလို့ရေကူးမတတ်လဲဆိုတော့ကျွန်တော်ခေါင်းဆုံမှာကြောက်တယ်အဲ့ဒီမှာပြောဘူးလေ။ဒါဆီယာတန်နီတွိုင်းကကျွန်တော်ကိုရေငုတ်တာခိုင်းတယ်ကကျွန်တော်ငုတ်တဲ့ခါကျတော့ကျွန်တော်ပြန်ပေါ်လာတယ်။ဟာအဲ့ဒီခါကျတော့အရန်ပြောတယ်ဘာဖြစ်လို့လဲ။လုံလုံဆုံဆုံမြုပ်လိုက်တဲ့ခါမှာတော့ကိုယ်လက်ထဲမှာမရှိတော့ဘူး။ကိုယ့်ရဲ့ချူးဆမ်းမှုတော့ပဲနဲ့ရေရဲ့စွန့်အင်ရေရဲ့တွန်းအားကိုကျွန်တော်တို့ခံစားရတယ်ဆိုတော့တန်ရှင်တော်ဝိညာဉ်တော်ထဲမှာလုံလုံနှိမ့်မြုပ်တဲ့အတ္တကထူချတယ်။အဲ့ဒီအတွေ့အကြုံကိုရပြီဆိုရင်တော့ကျွန်တော်တို့ကအာဒါကလူရဲ့ဇာတိမဟုတ်တော့ဘူး။ဝိညာဉ်ရဲ့တကူဝိညာဉ်ရဲ့ကံဆုံးမှုဝိညာဉ်တော်ရဲ့လမ်းပြမှုဖြစ်သွားတဲ့အခါမှာဆိုရင်တော့ဘဝတက်တာဟာထူးခြားတဲ့ပြောင်းလဲမှုဖြစ်လာတယ်။အာမင်။နော်ကျွန်တော်တို့ခရစ်တော်ကိုယုံတဲ့အချိန်မှာလည်းတက်တာပြောင်းလဲသွားသလိုပဲဒီနေ့တန်ရှင်တော်ဝိညာဉ်တော်နဲ့ချိန်ရတဲ့အချိန်မှာတော့ဘဝတစ်ခုလုံးရေမှန်းချက်တွေပြီးတော့မှအသက်ရှင်မှုတွေကပြောင်းလဲသွားတယ်။ဒီနေ့ကျွန်တော်အဲ့ဒီတန်းမှာဒါတွေကိုကျွန်တော်ပြန်စဉ်းစားမိတဲ့အခါမှာအမြဲကြားထွတောင်းကြတယ်။ဘုရားသခင်မျက်မှောက်တော်ထဲမှာနိုင်နဲ့ချီပြီးမှနေရတဲ့ခါမှာတကူလုံးကျမ်းမာသလိုခံစားရတယ်။လွတ်မြောက်ခြင်းနဲ့ခံစားရတယ်။တန့်ရှင်းမှုတွေခံစားရတယ်။ဒါကဘုရားသခင်ပဲလုပ်ပေးနိုင်တယ်။ဒီနေ့ဘုရားသခင်မျက်မှောက်တော်ကိုစာငတ်တဲ့လူတွေခီးရတော့စာငတ်တဲ့လူတွေကမင်္ဂလာရှိတယ်လို့ပြောတယ်။ဖြောင်းမှခြင်းတရားကိုစာငတ်ခင်မွတ်တော်သူတို့ဒီမင်္ဂလာရှိတယ်လို့ပြောတယ်။ဒါဆာငတ်ခြင်းပေါ့နော်။ဒီနေ့တမန်တော်အပေါ်ဆယ်တို့ရှင်မှာသွားတဲ့ခါမှာတော့သူကလုံးဝခုနကပြောသလိုယာဒူးတွေဂုံဒူးတွေတမန်တော်တွေပရောဖက်တွေဆိုတာပြောနေပေမဲ့လည်းသူတို့ယာဒူးဂုံဒူးမဟုတ်ပဲねဘုရားသခင်ရှင်မှာကအခုံကြတယ်။ဘုရားရှင်ရှင်မှာအာရပါရချီးမွမ်းကြတယ်။ဘုရားသခင်ရှင်မှာအဟံဆောင်မှုမရှိပဲနဲ့နှလုံးသားအကျွင်းမဲ့တိုးဝင်ကြတာကိုကျွန်တော်တွေ့တဲ့ခါမှာဘုရားသခင်ကသူ့ကိုစိတ်နှလုံးချွေးမဲ့ရှာရင်တွေ့မယ်လို့ပြောတယ်။ဒီဟာလေးတွေကိုကျွန်တော်တို့ခေါင်းအားရမိတယ်။တမန်ဘာသာရေးဝိညာဉ်ဆိုတဲ့အရာကနောက်ဆုံးသောကာလမှာလွှမ်းမိုးလာတယ်။ဘာသာရေးဝိညာဉ်ဆိုတာကတော့သူ့ရဲ့အစီအစဉ်တိုင်းပဲကျွန်တော်တို့သဘာဝအရာလောက်သွားတယ်စိတ်ပိုင်လည်းရတယ်မပိုင်လည်းရတယ်။သခြင်းတစ်ပုတ်ဆိုမယ်ဆိုမယ်နှစ်ပုတ်ဆိုရင်လည်းဆိုမယ်။တရားဟောမယ်ဆိုရင်ဒီတိုင်းဟောမယ်။ဒါပေမဲ့တန်ရှင်သောဝိညာဉ်တော်လွှမ်းမိုးလာတဲ့အခါမှာတော့ဘုရားသခင်အလုပ်လုပ်တာဖြစ်တယ်အာမင်ဒါကျွန်တော်တို့ဘုရားသခင်နဲ့ထိတွေ့မှုကျွန်တော်တို့အများကြီးခွန်အားရတယ်ထို့ဘုရားရှင်နာမှာပုံကြည့်ပါစေအဲကျွန်တော်လေးရင်ပေါ်မှာစဉ်းစားမိတဲ့အချက်လေးတခုကပါလဲဆိုတော့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး9မှာရှောလူရဲ့အတ္တတာပေါ့နော်ဒါလေးကျွန်တော်အရင်ဖတ်လိုက်ပါမယ်အခန်းကြီး9အငယ်တိကံနေငါဗိညာမိန်အမျိုးသားအာဖိဘေဖောရက်ဇေယောအာဘီလမဆင်းသက်၍ကိရှအမိရှိသောဗိညာမိန်အမျိုးတရားတယောက်ရှိ၏သူသည်အလွန်ခွန်အားကြီးသောသူဖြစ်၏ထိုသူ၌ရှောလူအမိရှိသောသူတယောက်သားတယောက်ရှိ၏ထိုသားသည်အစင်းလာ၍ထူးဆန်းသောသူဖြစ်၏ဣသရေလအမျိုးသားတို့တွင်သူထက်သာ၍အစင်းလာသောသူတယောက်များမရှိသူသည်အခြားသောသူထက်ပခုံးအထက်မှအရက်သာ၍မြင့်၏ရှောလူအဘကိရှာ၏မြင်းတို့သည်ပျောက်သောကြောင့်ကိရှာကသင်သည်ငယ်သားတယောက်ကိုခေါ်၍မြဲတို့ကိုရှာအံ့သောငါထသွားလောဟုမိမိသားရှောလူအားဆိုသည့်တိုင်သူတို့သည်အေဖရင်တောင်ရက်နှင့်ရှလိရှာအရက်တလျှောက်လုံးရှာ၍မတွေ့လင်တပန်ရှာလင်အရက်မှသည်ဗင်ယာမင်အရက်များတလျှောက်လုံး၌ရှာ၍မတွေ့ဇူဖအရက်တို့ရောက်တော့ခါရှောလူကပြန်ကြစို့တို့မဟုတ်အဖသည်မြဲတို့ကြောင့်မဆိုးရင်ငါတို့ကြောင့်ဆိုးရင်လိမ့်မည်ဟုငယ်သားတို့ကိုပြောဆိုလင်ဒီနောက်ကဘတ်တော်အပြင်ဖြတ်ရှင်ကောင်းကြီးပေးပါစေဒီနေရာမှာရှောလူကိုတန်းစာကမိတ်ဆက်ပေးတယ်ဘယ်လိုမိတ်ဆက်ပေးလဲဆိုတော့ဗင်ယာမင်အမျိုးကကိရှာရဲ့သားအဲ့ဒီမှာတော့အရန်ထူးဆန်းတာကသူ့ကိုမွန်းထားတာကဒါဝိထထောင်တာရယ်နော်ဘယ်လိုပြောထားသလဲဆိုရင်ထိုသားသည်အစင်းလာ၍ထူးဆန်းသောသူဖြစ်၏တဲ့
ဣတရီလာမျိုးသားတို့တွင်သူ့ထက်သာ၍အစင်းလာတော်သူတယောက်မှမရှိတယ်။ရှောလူထက်လာတဲ့လူမရှိဘူးတဲ့နော်။ဆိုတော့ဒီနေ့ပြောမယ်ဆိုရင်ရှောလူကဒါဝိထက်တော်မှလာတဲ့သဘောဖြစ်နေတယ်။ရှောလူကပြီးအရက်ကလည်းမြင့်တယ်သူများထက်သာတယ်ပင်ပဒမထူးခြားတယ်။ပြီးတော့မှသူကအားကြီးတဲ့လူဖြစ်တယ်။သူ့ဖေကလည်းခွန်အားကြီးတဲ့လူဖြစ်တယ်။သူ့ဖေကမြဲတွေအများကြီးမွေးထားတဲ့တကြောင်မလို့မြဲတွေပျောက်သွားတဲ့အခါမှာသွားရှာပါဆိုပြီးမှမြဲကိုသွားရှာရင်တဲ့ဟိုနေရာမှာရှာလဲမတွေ့ဒီနေရာမှာရှာလဲမတွေ့ဟိုတော့မှာရှာလဲတွေ့ဒီတော့မှာရှာလဲမတွေ့ပဲနဲ့အခုကျတော့သူကသတိဝင်လာတာမြဲပျောက်တာကအိဆာမရှိဘူးမတွေ့ရင်လဲအခုတော့အဖေကစိုးရိမ်နေတာမြဲရှာတာကိုဆိုရင်တော့မဟုတ်တော့ပဲတားပြောက်တာဆိုရင်နေပြီရှာတဲ့လူတွေပြောက်မှဆိုရတယ်ကျွန်တော်တို့လေရင်ခွေးမှာလိုက်ပို့တဲ့ခါမှာကျွန်တော်တို့လိုက်ပို့တဲ့ကလေးမနှစ်ယောက်ကပြောက်ကျွန်တော်တို့ကလေရင်ပေါ်တက်ခံနေပြီရန်ကုန်မှာအဲ့ဒါကိုဆီယမ်မကပြန်သွားရှာတယ်ဆီယမ်မကတခါပြန်ပြောက်တယ်ရှာတဲ့လူကလည်းဟိုဒီဘက်ကနေလေနေတယ်ကျွန်တော်တို့ကဟိုမှာတဲရတော့ဆိုတော့အခုဒီနေ့လည်းကျွန်တော်တို့မှဈေးဝယ်ရင်းနဲ့ကျွန်တော်တို့ကအောက်ထပ်ရောက်တော့ဆီယမ်မအပေါ်မှာခြံခဲ့တော့ကျွန်တော်တို့ဖုန်းဆက်တယ်ဘယ်ပြောက်သွားသလဲဆိုတော့အခုကျွန်တော်တို့ရှာနေတဲ့ဥစ္စာကမြင်းဒါပေမဲ့အခုစိုးရင်စရာဖြစ်လာတာကမြဲပြောက်တာကစိုးရင်စရာမဟုတ်တော့ဘူးတားပြောက်တာကစိုးရင်စရာလူပြောက်တာစိုးရင်စရာဖြစ်လာတယ်ငါတို့မပြန်ရင်တော့ပို့ပြီးတော့စိုးရင်စရာဖြစ်မယ်ဒီနေ့ချက်တော်ဓမ္မမိတ်ဆွေများဒီနေရာမှာပေါ့ကျွန်တော်ပြန်ပြီးတော့ဒါစဉ်းစားမိတဲ့ခါဘာကိုအခွန်အားယူမိသလဲဆိုရင်တော့ဒီနေ့ကျွန်တော်တို့တစ်ခါတလေဘဝတက်တာထဲမှာပျောက်ဆုံးတဲ့အရာတွေရှိတယ်ကျွန်တော်တို့ lacking ပေါ့လိုအပ်နေတဲ့အရာတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့လိုက်ရှာရောရှင်မှုပျောက်ဆုံးနေတယ်ဝမ်းမြောက်မှုတွေပျောက်ဆုံးနေတယ်နော်လုံခြုံမှုတွေပျောက်ဆုံးနေတယ်ပြီးတော့မှကျွန်တော်တို့ငွေရေးချေးရေးတွေခက်ခဲမှုတွေဖြစ်နေတယ်တာသမီးတွေအိမ်တော်မိသားစုမှာဆက်ဆံရေးတွေဒီလိုမျိုးအခြေအနေတွေမျိုးစုံပျောက်ဆုံးနေတဲ့အခြေအနေတွေမှာကျွန်တော်တို့ကရအောင်ပြန်ရှာရင်းရှာရင်းနဲ့ဆုံးရင်းစရာရှိတာကကိုယ်ပါပျောက်သွားမှဆုံးရင်းစရာရှိတယ်။အခုကျွန်တော်တို့ငွေရှာရင်းနဲ့ကျွန်တော်တို့ငွေနောက်လိုက်သွားပြီးတော့ဖခင်မျက်မှောက်တော်တွေကနေပျောက်သွားတယ်။အဖေကနေပြီးတော့မှသူ့ရဲ့သားဟိုဆုံးရင်းစရာဖြစ်လာသလိုပဲတခါတည်းကျွန်တော်တို့တက်တာထဲမှာလုံးကမှလုံရင်းကန်ရင်းနဲ့ဖူးမနေလင်းပြောမယ်ဆိုရင်တချို့လူတွေလည်းတရားဟောနေရင်းနဲ့ကျန်းစာမှာဖတ်တဲ့တရားဟောဆရာတွေရှိတယ်ယုံလားမယုံဘူးနဲ့တွေ့တယ်ဒီသင်တော်တော့ကျွန်တော်ပြောတာမဟုတ်ပါဘူးကျွန်တော်ကျန်းစာကျောင်းဆရာကျွန်တော်ကျန်းစာကျောင်းသားအနေနဲ့14နှစ်လောက်ခဲ့တယ်ကျောင်းတက်တာကျောင်းတက်တာကျောင်းသားအနေနဲ့14နှစ်ကတည်းကကျွန်တော်ကြားတာဆရာလုပ်တာကနှစ်ပေါင်း20ကျော်25နှစ်လောက်ရှိပြီကျန်းစာနဲ့ကျွန်တော်တရားမှကွာတာဆိုတော့မရှိဘူးဒါပေမဲ့ဖယားအတန်မကြားတဲ့နေ့တွေရှိတယ်ကျွန်တော်ဝိညာဉ်ခွန်အားရတဲ့အချိန်ကျန်းစာမဖတ်တဲ့နေ့တွေအများကြီးပဲကျွန်တော်နောင်တရတယ်ကျွန်တော်ကိုကျွန်တော်စဉ်းစားခြင်းအပြင်တိုင်းရှင်ပဲဆိုရင်ကျန်းစာကြောင်းမှာအမြဲတမ်းအချိန်ပြည့်လို့လို့တရားဟောကကျွန်တော်မဟောရတဲ့နေ့ဆိုတာကျွန်တော်မရှိဘူးကျွန်တော်အနေကောင်းနေရင်တော့နေ့တိုင်းလို့လို့ဟောဖို့လည်းဖိတ်တာရှိတယ်အပတ်တိုင်းလို့လို့ကျွန်တော်ဟောဖို့လည်းရှိတယ်အဲလောက်ထိလူတော်မှဖယားသခင်ရဲ့နှုတ်ကပတ်တော်အထဲမှာမရှိတဲ့အချိန်တွေရှိတယ်ဆိုရင်တခြားလူတွေဆိုဘယ်လိုများနေမလဲမပြောတော့ဘူးသူများအကြောင်းမပြောတော့အကောင်းဆုံးပဲကိုယ့်ကကိုယ်ပဲစဉ်းစားတာအကောင်းဆုံးပဲမိစေဖယားတန်မချားပဲနဲ့အသက်ရှင်တာဘယ်နေနေရှိဘယ်နေရရှိတယ်လဲနှုတ်နဲ့ကာကာနဲ့နှုတ်ကပတော်ကိုဖတ်ပြီးတော့မှဟာမွေးငါ့ကိုငရုတ်တီးနဲ့စားတယ်လို့ရှောက်တီးတုပ်ကိုတခါတည်းချင်းချင်းလေးဆုပ်တယ်လို့ဟာလားအာရပါရငါပြည့်ရကျိုးစက်စားတယ်မင်းမင်းရှက်ရှက်နဲ့နှုတ်ကပတော်မစားတာဘယ်လောက်ကြာပြီလဲချင်းမွေးတဲ့ခါမှာလက်တွေခြေထောက်တွေမြောက်နေတာတော့ဟုတ်တယ်ဒါပေမဲ့နှလုံးသားထဲကနေပြီးမှတကယ်ကိုလန်းလန်းဆန်းဆန်းနဲ့ fresh anointing ခံစားပြီးတော့မှအားရပိုင်းရနဲ့ကိုးကွယ်တာနောက်ဆုံးအပဲအချိန်လဲနောက်ဆုံးကျွန်တော်မျက်ရည်နဲ့ဘုရားသခင်ရှင်းမှာတွန်းလောင်းပြီးတော့စိတ်နှလုံးတွန်းလောင်းပြီးကိုးကွယ်တာပဲအချိန်လဲအခါနေကျွန်တော်တို့တရားဟောနေရင်းနဲ့နှုတ်ကပတ်တော်ပြောင်းနေတာရှိတယ်ဘုရားကြောင့်တက်နေရင်းနဲ့မျက်မှောက်တော်ပြောင်းနေတာရှိတယ်အိမ်မှာတော့မပြောနဲ့တော့အိမ်မှာကျတော့အလုပ်တွေပုံများသေးတယ်
တယောက်တည်းကျွန်တော်ရဲ့တက်တော်ထဲမှာဖျားနဲ့နေနိုင်သလားမျက်စိမိတ်လိုက်ရင်အိမ်ငိုက်သွားသလားမျက်စိမိတ်လိုက်ရင်အိမ်ပျော်သွားသလားဒါပေမဲ့ဒီနေ့အထင်းမှာလွတ်ချင်းခွင့်နဲ့ခွန်အားရှိနေတဲ့အချိန်မှာဆိုရင်တော့အလုံများနေတဲ့အချိန်မှာဖျားသိက်ကိုချင်းမွန်းနိုင်တယ်ကားစီးနေနဲ့လည်းချင်းမွန်းနိုင်တယ်သမီးချင်းနေနဲ့လည်းခြေစွတ်တော့ချင်းမွန်းနိုင်တယ်ဘယ်အချိန်မှာမဆိုအိမ်နေနေတော့ခုနဆရာပြောလို့ဖျားသိက်နဲ့ဆက်သွယ်နိုင်တယ်အာမင်ဟာလေလုယာဖယားသခင်ရဲ့အတန်တော်ကိုမချတာကျွန်တော်တို့ဘလောက်ချာသွားပြီလဲကျွန်တော်ကိုဖယားသခင်ခေါ်တဲ့အချိန်ကျွန်တော်နဲ့ဖယားသခင်စကားပြောတဲ့အချိန်အများဆုံးအပြည့်နှစ်နာရီခွဲမှာဖြစ်တယ်ကျွန်တော်နှစ်နာရီခွဲနာရီချိလိုက်လို့နိုးပြီဆိုရင်အဲ့ဒီအချိန်ကဖယားသခင်ကျွန်တော်နဲ့ချိန်ထားတဲ့အချိန်ပဲဖယားသခင်သစ္စာရှိတယ်နိုးတယ်ကျွန်တော်ကပြပြအိတ်သွားတာတွေများတယ်အခုကျွန်တော်လမ်းတစ်လျှောက်လုံးမှာအမေရိကခီးစင်ဒီအလင်ကနေပြန်သွားတဲ့လျှောက်လုံးမှာအဲ့ဒီအချိန်မှာပုံမှန်လို့ကျွန်တော်ပြန်နိုးတယ်မြန်မာပြည်မှာကြတော့ခီးကြီးသွားရင်လည်းကျွန်တော်ကမြန်မာပြည်မှာနည်းနည်းပျက်စီးနေတာပါလဲဆိုရင်တော့အရင်တော့ဆိုနှစ်နာရီခွဲမှကျွန်တော်ထပြီးမှဘုရားခင်နဲ့ဆွတ်တောင်းတယ်အခုကကျွန်တော်ဘာဖြစ်လဲဆိုရင်နှစ်နာရီခွဲထိကျွန်တော်မအိပ်ရသေးဘူးကျွန်တော်နှစ်နာရီခွဲမရောက်မချင်းကျွန်တော်မအိပ်ဖြစ်ဘူးမြန်မာပြည်မှာကျွန်တော်သုံးနာရီလေးနာရီမှအိပ်တဲ့အခါကျွန်တော်ဘုရားခင်နဲ့စကားပြောမယ့်အချိန်တွေကပြန်သူခိုးသွားတယ်ကျွန်တော်တော့ရတယ်မနေ့ကဒါပေမဲ့အမေရိကမှာကျွန်တော်ကိုပြန်ပြီးဖျားသခင်နှိုးဆော်ပြီးမှစကားတွေပြန်ပြောတယ်နှစ်နာရီခွဲပြောတဲ့အခါမှာကျွန်တော်ထဆုတောင်းရတဲ့အချိန်တွေဖျားသခင်နဲ့စကားပြောတဲ့အချိန်တွေမှာဝိညာဉ်ထဲမှာပျော်ရွှင်မှုဖြစ်လာတယ်ဝိညာဉ်ထဲမှာလွတ်မြောက်ခြင်းတွေဖြစ်လာတယ်အခုကျွန်တော်မြန်မာနိုင်ငံကိုကျွန်တော်မပြန်ရသေးဘူးအခုတော့ပြန်ရတော့မယ်ကျွန်တော်ကိုစောင့်နေတာပြဿနာတွေအများကြီးစောင့်နေတယ်စိန်ခေါ်မှုတွေအများကြီးစောင့်နေတယ်နေ့တိုင်းမှာပြဿနာတစ်ခုနှစ်ခုတော့ကျွန်တော်ရှိမှအများနဲ့ရောက်လာတယ်ဘာဖြစ်လို့လဲလူတွေရပြဿနာတွေကြုံတွေ့နေကြတယ်။အသင်းတော်တွေရပြဿနာတွေကြုံတွေ့နေကြတယ်။ကျွန်တော်ရခရိုင်အောက်မှာအသင်းတော်182ပါရှိတယ်။တို့ General Council အောက်မှာအသင်းတော်1500ကျော်ရှိတယ်။တို့ MCA အောက်မှာဆိုတော့အသင်းတော်ပေါင်းအများကြီးပဲမသိတော့ဘူး။အမှုတော်ဆောင်တွေအခက်အခဲတွေကြုံတွေ့နေတာတွေရှိတယ်။ယုံကြည်သူတွေကြုံတွေ့နေတာရှိတယ်။ကိုယ့်ရဲ့အိမ်တော်မှာအခက်အခဲတွေရှိတယ်။ဖုန်းနဲ့တော့လည်းကောင်းအမျိုးမျိုးအကြံပေးတော့အခက်အခဲတွေအများနဲ့လာနေတဲ့အချိန်မှာဒါတွေကိုရင်ဆိုင်ဖို့ရန်အတွက်ဖယားခင်ရဲ့ခွန်အားမပေးရင်တော့အဖြစ်ဘူးဖြစ်စီမှုဖြစ်လာတယ်ဒါပေမဲ့ဒီအခြေအနေတွေကတော့ဒီတိုင်းပဲဘုရားသခင်မျက်မှောက်တော်ထဲမှာရောက်တဲ့ခါမှာတော့အခြေအနေမပြောင်းရင်တော့ကျွန်တော်တို့ပြောင်းလဲသွားတယ်ဟာလေလုယာအကျွေးတွေမချေသေးရင်တော့မှယုံကြည်ခြင်းတက်လာတယ်ဟာလေလုယာယောဂါတွေလုံးဝမပြောင်းသေးရင်တော့မှစိုးရိမ်ခြင်းတွေမရှိတော့ဘူးအာမင်နှုတ်မင်းအမှုတော်ဆောင်တဲ့ယောဂါရရင်တည်တော့မယ်လို့အောင်းမေးတာတချို့လူတွေကနည်းနည်းလေးဆိုရင်လည်းပုံပြီးတော့မခံစားရဘူးဘာဖြစ်လဲစာရမဏ္ဍကဒါလက်ကွက်လောက်တာဖြစ်တယ်ဒီရှုနာမနဲ့ဖယ်ရှားရအောင်အာမင်နည်းနည်းဆိုရင်စိုးရင်ရင်းတွေဝင်လာတယ်စိုးရင်ရင်းတွေကိုဖယ်ရှားဖို့ဖြစ်တယ်အခုဒီမှာစိုးရင်နာကတော့တားပြောက်သွားမှစိုးရင်စရာရှိတယ်အခုတော့ဒီဥစ္စာကကျွန်တော်ခွန်အားညတာနည်းနည်းလေးပဲအခုကျွန်တော်ပြောနေရင်းနဲ့လေရင်ပေါ်မှာအခုမှအများကြီးဖျားသိခင်ဖော်ပြတာပါဒီစကားကရှောလူပြောတဲ့စကားသာမကဘူးအဖေကစိုးရင်နေတာဖြစ်တယ်အဲဒီရှောလူစိုးရင်ကျောလူပြောတဲ့စကားအဖေစိုးရင်နေတဲ့ဟာကိုဘသူကပြန်ပြောလဲဆိုတော့ရှမွေလကပရောဖက်ပြန်ပြုတာရှမွေလကပရောဖက်ပြန်ပြုတဲ့အခါမှာ तू အော်တာ तू ပြောတဲ့စကားကိုရှမွေလဘယ်လိုကြားသလဲအဖေဆိုရင်တော့ဘယ်လိုသိသလဲရှောလူမြဲလိုက်ရှာတယ်ဆိုတာကိုဘယ်လိုသိသလဲသူတို့ရှာရင်ရှာရင်နဲ့ကျွန်တော်ဆက်မဖတ်တော့ဆက်ဖတ်ရင်ဘာတွေ့ရသလားမြင်တဲ့လူရှိတယ်အဲ့ဒီမှာမြင်တဲ့လူရှိမှာတွားရအောင်လို့ပြောပြီးမှမြင်တဲ့လူကိုတွားမယ်ဆိုတော့ဒီတိုင်းတွားလို့မကောင်းဘူးဆိုသူတပည့်တယောက်ကပတ်စပ်တမတ်ပါတယ်လို့ပြောတယ်ကျွန်တော်တတိယကျွန်တော်အဖေကဖဲပင်တင်ဟောရင်တမတ်တင်ခိုင်းတယ်သူကဒီကနေယူလာလားတော့မသိဘူးဟဟလာတမတ်ပေးရတယ်ဆိုတော့မြင်တဲ့လူချင်းမှာသွားတဲ့ခါမှာမြင်တဲ့လူပမာလဲလို့ရှမွေလာရှိရောက်တဲ့ခါမှာသူကရစ်ပွဲတဲ့မဲ့အချိန်ဖြစ်နေတဲ့ခါမှာရှမွေလာပြောတယ်ငါကမြင်တဲ့လူဖြစ်တယ်တဲ့အခုမင်းတို့ရှာနေတဲ့မြဲကပြန်တွေ့နေပြီရှာတဲ့လူကပြောင်းနေတာနော်မြင်းကပြန်တွေ့ပြီးပြီခြာတဲ့လူကပြောင်းနေတာဒါပေမဲ့အခုအမေပြန်သွားရင်အဖေကနော်သူစိုးရင်နေတယ်ဒါပေမဲ့အဲ့ဒီလိုပြန်သွားတဲ့အချိန်ကျရင်သင်ဘယ်သူနဲ့တွေ့မလဲ prophet တွေနဲ့တွေ့မယ် hallelujah ဒါပေမဲ့ prophet တွေနဲ့မတွေ့ခင်သူ့ကိုမုတ်ပေးမဲ့လူနဲ့တွေ့မယ်ပြီးရင် prophet တွေနဲ့တွေ့မယ်ပြီးရင်တော့အဖေနဲ့ပြန်တွေ့ဒါပေမဲ့အခုဒီကိုရောက်လာတာကဘာတွေ့ရောက်လာလဲဆိုရင်တော့ဘုရားခင်ကတင့်ကိုဘယင်းနေရာမှာကြည့်ကောက်တာဖြစ်တယ်အဲ့ဒီရစ်ပွဲမှာရှောလူကိုပြီးသေးပေးလိုက်တယ်ရှောလူပြီးသေးပေးပြီးမှရှမွေလာ
ပြောတဲ့အတိုင်းပဲပြန်သွားတဲ့ခါမှာသူ့ကိုမုတ်ပေးမဲ့လူတွေ့တယ်။ပြီးတော့မှတခါ prophet အတိုင်းဝိုင်းနဲ့တွေ့ပြီးတော့ပလွေတွေဆောင်းတွေပတ်တာတွေနဲ့ prophet ပြုတဲ့လူတွေအားလုံးက prophet ပြုကြတဲ့ခါမှာရှောလူကိုယ်တိုင်ကသူ့ဘုံမှာတန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့ခါမှာရှောလူက prophet ပြုတယ်။အဲကြောင့်ရှောလူဟာ prophet အတိုင်းဝိုင်းနဲ့မှပါသလားလို့ဆိုပြီးမှမိန့်ခွန်းထုတ်လာတယ်။ယန္တူတွေကိုအိမ်နှင်းဖို့ဘယင်နေရာမှာသူ့ကိုပြီးသိပြီးတယ်။ကျွန်တော်တန်းလာတယ်မှာဆက်ဖတ်ကြည့်ပါနော်ဓမ္မညစာပထမဆုံးတစ်ခုတော့ရှောလူကြောင်းပဲတနေရာမှာဆိုရင်တော့ယန္တူတွေကိုတွားပြီးတော့တိုက်ဖို့ရန်အတွက်ယန္တူတွေကဝိုင်းလာတဲ့အခါမှာတချို့ကကဲ့ရဲ့တယ်ရှောလူအဖြစ်ကဲ့တင်မယ်ဆိုတာဘယ်လိုဖြစ်နိုင်မလဲအဲမဲ့ရှောလူကအမှုမထားဘူးတဲ့တကယ်တမ်းဟိုကယန္တူတွေဝိုင်းလဲဝိုင်းလာတဲ့အခါကျတော့နောက်ဆုံးမှသူတို့ကိုဝိုင်းတဲ့အခါသူတို့ပြည်သူတော်လူတွေကဘာပြောလဲငံငိမ့်မရအောင်ငါတို့အရှုံးပေးပါတယ်မိတ္တာဖွဲ့ရအောင်အာနဲ့မိတ္တဟာဖွဲ့မယ်ဆိုရင်တယောက်ချင်းစီမျက်လုံးတစ်လုံးစီဖောက်ပြီးမှဖွဲ့ပါငါကင်းရဲဖို့ရအခွင့်တစ်ခုရမှမင်းတို့နဲ့မိတ္တဟာဖွဲ့မယ်ဆိုတော့အပြတ်တက်ကြီးမျက်စိဖောက်မှာပဲမိတ္တဟာဖွဲ့လို့ရမယ်ဆိုတော့တိုင်းသူပြည်သားတွေအားလုံးကငိုကြွေးနေတဲ့ချိန်မှာရှောလူကတရင်ရသွားတယ်သူကလေရနဲ့ပြန်လာတဲ့ခါမှာအဲ့ဒီခါကျတော့မှနွားကိုတခါတည်းဖြဲပြီးတော့မှအားလုံးကိုပုတ်လိုက်တယ်အခုထွက်မထွက်ရင်အားလုံးနွားလိုဖြစ်မယ်ဒီတော့နွားတွေအဲ့လိုဖြစ်မယ်ဆိုပြီးမှတခါတည်းယန္တူကိုတိုက်ဖို့ရန်အတွက်တန်ရှင်တော်ဝိညာဉ်တော်ရှောလူပေါ်မှာဆင်းသက်တယ်ယန္တူတွေကိုအောင်မြင်ခဲ့တယ်ပြီးတော့မှရှောလူကိုပြီးသိပ်ပေးတယ်ဘယင်နေရာမှာချီးမြှောက်တယ်တန်ရှင်တော်ဝိညာဉ်တော်ရှောလူပေါ်မှာဆင်းသက်တယ်အာမင်အဲ့ဒါရှောလူကိုဖော်ပြတာဆိုတော့ရှောလူကသူများထက်ပိုလှတယ်အားပိုရှိတယ်ဘုရားသခင်ပြီးသိပ်ပေးခြင်းခံရတယ်ပြီးတော့မှတန်ရှင်တော်ဝိညာဉ်တော်သူ့ဘုံမှာဆင်းသက်တယ်ဒါပေမဲ့သူ့ကိုဘယင်နေရာမှာတင်မြောက်ဖို့ရန်အတွက်အားလုံးစုပြီးတော့မှနော်ရှမွေလာကြီးကနောက်ဆုံးနှုတ်ခွန်းဆက်တယ်မင်းတို့ကဖခင်ကိုပယ်ပြီးတော့မှဖခင်နေရာမှာဘယင်ကိုတင်မြောက်ခြင်းလဲဆိုတော့ဘယင်နေရာမှာဘယင်ကိုတင်မြောက်လိုက်ပြီဆိုတော့ဘယ်လိုမျိုးဖြစ်မလဲဆိုတာ၄နော်သူကရှင်းပြပြီးတော့မှဘယင်နဲ့ပတ်သက်တဲ့မင်းကျင့်ဝတ်တွေကိုလည်းပြောပြတဲ့ကမှာရှောလူဘုံမှာရောက်နေတယ်လေအားလုံးကျမ်းစာသိတယ်နော်ရှောလူဘုံမှာရောက်နေလေပုန်းနေတာဟိုးမှာစပွဲအောင်မှာပုန်းနေတာနော်ထွက်မလာဘူးမင်းတော့ခေါ်ရတယ်အာကျွန်တော်ကဘယင်မယ်အမျိုးအဖြစ်တယ်ဆိုပြီးမှ तू ကပြီးသိခံရပေမဲ့ तू ကသူ့ကို तू confident မရှိဘူးတင်ငယ်တဲ့စိတ်သူ့မှာရှိတယ်သူပုန်းနေတယ်မင်းနဲ့ဆွဲထုတ်ပြီးတော့မှသူ့ကိုပြီးသိလောင်းပြီးတော့မှဘယင်နေရာမှာတင်မြောက်ရတယ်ရှောလူရဲ့နှလုံးသားကိုကြည့်တဲ့ခါမှာအားငယ်မှုရှိတယ်တစ်ခါလေဘလာကြီးအရန်ကောင်းပေမဲ့အားငယ်တယ်နော်နော်တစ်ခါလေကျတော့ရုပ်အရန်ချုံးပေမဲ့လက်ထဲမှာမနာလိုတဲ့စိတ်တွေရှိတယ်နော်အဲ့တစ်ခါလေကျတော့လေအရန်ကိုပဲနော်ရဲ့ယောင်းတဲ့လူလိုဖြစ်ပေမဲ့လည်းကာစီနေတယ်နော်ထဲမှာအပြင်ပိုင်းနဲ့အတွင်းပိုင်းနဲ့ကမတူဘူးဆောရှောလူကသူ့ရဲ့တက်တာထဲမှာသူတို့နဲ့ပြောမယ်ဆိုရင်ဘုရားသခင်ကနောက်ပိုင်းမှာရှောလူကိုဘယင်နေရာကနေပယ်လိုက်တယ်ဘာဖြစ်လို့ပယ်တယ်လဲဆိုတော့ရှောလူရဲ့နှလုံးသားထဲမှာနားမထောင်နားမထောင်တဲ့သဘောရှိတယ်ဘုရားသခင်ကတော့နားထောင်ဖို့ရန်အတွက်ပို့ပြီးတော့မှစိတ်ဝင်စားတယ်။အာမင်။ဘုရားသခင်ရှာနေတာသူစကားနားထောင်မဲ့လူတွေရှာနေတာ။ဘုရားသခင်စကားကိုနားထောင်တဲ့လူနဲ့ပဲဘုရားသခင်အလိုလိုရတယ်။နားမထောင်တဲ့လူနဲ့လိုလိုလိုမရဘူး။ဒီနေ့ကျွန်တော်တို့အသင်းတော်ထဲမှာလည်းဘုရားအလို့ကိုလုပ်မယ်ဆိုရင်နားထောင်တဲ့လူနဲ့ပဲလုပ်လို့ရတယ်။အာမင်။ဒီနေ့သင်ဦးဆရာစကားနဲ့နားမထောင်အောင်အသင်းတော်ရဲ့အုပ်ချုပ်မှုကိုလည်းနားမထောင်မဲ့နဲ့ဘုရားမှုတော်ကိုအသင်းတော်မှာဘယ်လိုဆောင်မလဲ။No way. No one ဆောင်လို့မရဘူးရှင်ဘယင်ကြီးအနေနဲ့သူ့အနေနဲ့ဘုရားသခင်ခန့်ထားတာရှမွေလနဲ့ရှောလူကိုဘုရားသခင်ဖိသိပ်ပေးပြီးတော့မှတိုင်းနိုင်ငံကိုဥဆောင်မှုခန့်ထားတဲ့အချိန်မှာရှောလူကစစ်တိုက်ဖို့နဲ့အုပ်ချုပ်ရေးအတွက်ရှမွေလကတော့ယိဘရဟိအနေနဲ့ဝိညာဉ်ရေးရမှာဥဆောင်ဖို့ရန်အတွက်ရန်သူတွေလာတဲ့အချိန်မှာယိပွဲကိုပူဇော်ပြီးတော့မှဘုရားသခင်ရှေ့မှာဆုတောင်းရမယ့်အချိန်မှာရှမွေလကမလာနိုင်တဲ့အခါမှာရှောလူကဘာဖြစ်လဲ
ဆောင်းတာစိတ်မရှိတော့ဘူး။ရန်သူတွေကဟိုမှာဝိုင်းနေပြီဆိုတော့ဘာဖြစ်လဲ။လူတွေကလည်းအကိုထွက်ပြေးကုန်ပြီ။ပုံနဲ့လူကလည်းပုံနေပြီဆိုတော့ရှောင်းလူကအခြေအနေကိုကြည့်ပြီးမှသက်ရှင်တယ်။သူကစိုးရင်စိတ်နဲ့သက်ရှင်တယ်။ဟာဘလို့ဒီဖြစ်ကုန်ပြီလဲဆို။ရှမွေလာကိုမဆောင်းနိုင်ဘူး။မဆောင်းနိုင်တဲ့အခါသူဘာလုပ်လဲ။မဖြစ်ဘူးငါတခုခုထားလို့မှဖြစ်မယ်ဆိုပြီးမှရစ်ပွဲကိုတင်ပြီးတော့မှရှမွေလာလုံရမယ့်နေရာမှာသူဝင်ပြီးတော့မှရစ်ပူဇော်လိုက်တယ်။ဘယင်နှစ်ပါးရှိတယ်နော်အခုချောလူနဲ့ဆိုနောက်တစ်ပါးရှိသေးတယ်။ရစ်ဘရောဟိတ်လုံရမယ့်နေရာမှာဝင်ပြီးတော့မှလုံတာရှိတယ်။ဒီနေ့အခုအရေးပေါ်တစ်ခုခုလေရင်မြန်ပေါ်မှာအခုလေရင်ထွက်ဖို့ဖြစ်ဖြစ်လေရင်ကနေအောက်ဆင်းဖို့ဖြစ်ဖြစ်လေရင်မူကရုတ်တရက်တစ်ခုခုဖြစ်တယ်ဟေ့ဆိုရင်ကျွန်တော်ကလေရင်ဝင်မောင်းလို့မရဘူးကျွန်တော်မောင်းရင်ပိုပြက်မှာဘာမှကျွန်တော်မသိဘူးဒီမှာကီးဘုတ်တီးမဲ့လူမလာရင်ကျွန်တော်ဝင်တီးလို့မရဘူးကျွန်တော်တီးရင်အားလုံးထွက်ပြေးမှာကျွန်တော်လုံးလို့မရတဲ့အလုပ်တွေရှိတယ်ချမွေလာတာ तू လုပ်ရမယ့်အရာကို तू မဆောင်နိုင်ဘူး impatient စိတ်မရှိဘူးသူရမလုံခြုံမှုကြောင့်စိုးရိမ်မှုကြောင့်သူကမဆောင်ပဲနဲ့လှုပ်လဲလှုပ်ပြီးလဲပြီးရောသူလှုပ်ပြီးတဲ့နဲ့ရှမွေလာပေါ်လာတယ်အဲ့တော့ကျွန်တော်တို့ရှမွေလာအပြစ်လားရှောလူအပြစ်လားရှမွေလာနောက်ကျတာလေအဲ့တော့ကျွန်တော်ကတော့ရိုးရိုးလေးပဲပြောချင်တယ်ရှမွေလာကနောက်ကျပြီးမှလာတာသူကဘာဖြစ်လို့ဆိုတော့ဘယ်လောက်စိတ်ရှိတယ်လဲဆိုတာဆန်းတတ်တာဖြစ်တယ်အဲ့တော့ဒီခါကျကျွန်တော်ဆန်းတတ်တဲ့အချိန်တွေရှိတယ်ဖခင်ရခင်ကျွန်တော်တို့ကိုယဉ်ခုံအောင်လုပ်တဲ့ခြေနေရှိတယ်။ဒါပေမဲ့ဖခင်ရခင်ဘယ်တော့မှနောက်မချဘူး။အာမင်။အဲယုံကြည်ခြင်းနဲ့အသက်ရှင်နေဟဲ့ဆိုရင်တော့တီးခံရတဲ့အချိန်ရှိတယ်။စိတ်ရှည်ရတဲ့အချိန်ရှိတယ်။ချက်ဝင်လာတယ်တော့ဘယ်လိုလဲဆိုတော့မလုပ်ပြီးပြီလေ။ရစ်ပူဇော်ပြီးပြီ။ဟော။အဲ့ဒီမှာကျွန်တော်တန်းစာတယ်မဖိုက်ရင်တိတ်မတွေ့ရကျွန်တော်လည်းကျန်းစာတင်တာမဟုတ်ဘူးဆိုတော့တိတ်ပြီးတော့မပြောတော့ဘူး။ကြော်ပြီးတော့ပြောအဲကျန်းစာဖတ်တာအရင်စိတ်ဝင်စားကြကောင်းတယ်နော်။အိမ်ကျရင်ဖတ်ကြည့်ပါ။ကျွန်တော်တို့ရုပ်ရှင်ကြည့်တာလည်းကျန်းသာဖတ်တာပိုကောင်းတယ်။ဟာရုပ်ရှင်ကြည့်တဲ့ဆိုရင်တော့ဇလန်းတွဲတွေနော်ကိုရီးယားဇလန်းတွဲပဲကြည့်ရင်တည်းတန်လိုင်းကြီးနဲ့ပြီးလဲမပြီးဘူး။ပြီးတော့အားလုံးပြီးသွားရင်လည်းငိုပြီးတော့မှခြံခဲ့ရင်လည်းဟာမင်းသားတီလို့ငိုရတာနဲ့မင်းသမီးတီလို့ငိုရတာနဲ့ပြီးလဲပြီးအဲ့ဒီမင်းသမီးကတကယ်လည်းမသေးဘူး။အဲ့ဒီမင်းသားလည်းတကယ်လည်းမသေးဘူး။ကျွန်တော်ခံစားချက်ကအလကား။ဒါပေမဲ့ဒီတမန်ကျန်းသာကိုဖတ်တဲ့အခါမှာတော့ဝိညာဉ်တော်စကားပြောတာဖြစ်တယ်။အာမင်အဲ့မကျွန်တော်တို့ဒီနေ့တန်းစာကိုမြင်နိုင်မှုအရာအတွက်အင်မတန်ရည်ကြီးတာဒီနေ့ခုနကတော့နော်ရှောလူကတော့တချင်းမဲ့တန်းစာကိုပြောလေဘယင်နေရာကမင်းကိုထားနောင်တရတယ်အဲ့နောက်တစ်ခါအခွင့်ရေးပေးသေးတယ်အခွင့်ရေးပေးလဲအာမလက်လူတွေကိုတော်ပြီးဖြစ်စီလိုက်ပါကဲပြီးလည်းပြီးရွှေမွေလာပြန်ရောက်လာတယ်အားလုံးဘယင်နဲ့တကွာအားလုံးဖြစ်စီပြီးပြီလားဆိုရှောလူကဖြစ်စီပြီးတော့ပါပြီအဲ့ခါကျဘအတန်ကြားနေရတယ်အဲ့ဒါကတော့တကယ်သတိဆန္ဒဖြစ်ခြင်းပဲသူ prompt ကအတန်ကြားတယ်နော်ဒါဆိုအခုငါကြားနေတဲ့အတန်ကဘယင်ကဘာဖြစ်လို့ခြံထားသလဲဆိုအမားရှောလူကမဆိုးဘူးနော်သူကဂျင်းတာတယ်ပြောရမှာပေါ့လူမတက်ချင်ဘူးဘယင်ကိုလည်းသူမတက်ချင်သတိဆန္ဒကိုလည်းသူကရစ်ပူဇော်ဖို့ခြံထားခြင်းတယ်ဆိုမကောင်းဘူးလားကောင်းတာပေါ့လူအနေနဲ့စဉ်းစားရင်ရှောလူလို့တာကောင်းတယ်လေအမေဖယားရှေ့မှာကျတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ရှောလူဟာသူ့အာဂျင်တာနဲ့ပဲတက်ရှင်တယ်သူစဉ်းစားလို့ကောင်းမဲ့ခြင်တဲ့ဟာနဲ့ပဲတက်ရှင်တာဖြစ်တယ်အဲ့ဒါတဘာဝလူပဲဒီနေ့ကျွန်တော်အသိတော်တွေထဲမှာလည်းပြဿနာဖြစ်တာကအဲ့ဒီလိုချောလူလိုအသိတော်လူကြီးတွေရှောလူလိုပို့တော်ဆောင်နေရှေ့အဲ့ဒါပြဿနာတက်တယ်တက်ရှင်တော်ဝိညာဉ်တော်ရဲ့အစီအစဉ်ကတခုလူအစီအစဉ်ကတခုဖြစ်လာတယ်ကောင်းတဲ့အစီအစဉ်တိုင်းကကောင်းတာမဟုတ်ဘူးအဲ့မဖျားလိုက်ရင်စကားနားထောင်တာအကောင်းဆုံးဖြစ်တယ်။အဲ့ဒါကျွန်တော်တို့ဆုံးဖြတ်ချက်ဖြစ်ရမှာ။တခါလေအရန်အကောင်းတဲ့အစီအစဉ်ကမကောင်းဘူးနော်။ဖျားရဲ့အစီအစဉ်ကတော့အကောင်းဆုံးပဲဖြစ်တယ်။ဒီနေ့တန်းစာကြောင့်လိလအရဆိတ်ဝင်စားကြကောင်းတာ။အဲ့ဒီရှောလူခြံထားတဲ့လူတွေထဲကနေပြီးမှခုနမော်တကယ်လူလက်ထက်မှာဂျူးအလုံးကိုတတ်ဖို့ထွက်လာတာ။တန်းစာ history ကိုလိလရင်ဟိုတိရကားနေရလို့ပဲခလေးတိရဦးရဲဆိုကြံခဲ့တဲ့ဟာကလေးသားချေဖို့ပြန်ထွက်လာတယ်
အရင်စိတ်ဝင်စားကြကောင်းတယ်ဖယားသခင်ကအလကားပြောတာမဟုတ်ဘူးဒါပေမဲ့ဖယားသခင်စကားကိုနားမထောင်တဲ့ခါမှာပယ်လိုက်တယ်အဲ့တော့ဒါဝိတ္တတာကြတော့တက်လာတဲ့ခါမှာဒါဝိတ်ကိုပြီးသိပြီးတဲ့ခါမှာကြတော့ဘာပြောသလဲအဲ့မှာကျွန်တော်တို့ပြန်ချုပ်တယ်ဗျဖယားသခင်လူမြင်တဲ့သူမြင်တော်မူသည်မဟုတ်ဘူးတဲ့ဘာဖြစ်လဲဖယားသခင်ဘာကိုကြည့်လဲလူရဲ့စိတ်နှလုံးကိုကြည့်တယ်အာမင်ထာဝရဘုရားဟာစိတ်နှလုံးကိုကြည့်တယ်ဆိုတော့အဓိပ္ပာယ်ကရှင်လူရဲ့စိတ်နှလုံးကိုကြည့်တဲ့အခါမှာလူဒီအစင်းတဏ္ဍာန်ကိုကြည့်ရှုတတ်ထာဝရဘုရားမူကနှလုံးကိုကြည့်ရှုတတ်သည်ဟုရှမွေလာအမိန့်တော်မူ၏ဒီမှာနှလုံးဆိုတာကိုဟေပြဲစကားအရတော့နှလုံးကိုသုံးပိုင်းပြန်ခွဲတာဒါပေမဲ့ဒီချက်မှာနှလုံးလို့သုံးတာရှိတယ်စိတ်နှလုံးလို့သုံးတာရှိတယ်နော်နှလုံးသားလို့ပြောတာရှိတယ်ဒါပေမဲ့နှလုံးလို့ပြောတဲ့ခါမှာတော့အတွင်းဆုံးအပိုင်းကိုဖြစ်တယ်နှလုံးဆိုတာကျွန်တော်တို့ရဲ့နှလုံးသားရဲ့အတွင်းဆုံးကနေအနက်ဆိုင်ဆုံးနေရာကနေအာမင်ဆိုတော့ရင်ထဲအသေးတွေကနေလာနော်ကျွန်တော်တို့အတွင်းကြဆုံးတကယ်ခံစားချက်ရဲ့အနက်ဆိုင်ဆုံးကနေနှလုံးကိုကျွန်တော်တို့ဘာရှိတယ်လဲတချို့အပေါ်ရန်တော့အဆင်ပြေလားလို့ပြောတယ်ကျွန်တော်ဒီမိုင်ယာမီမှာရောက်တဲ့ခါမှာကြောက်ရွံ့ခြင်းမှာတချို့ကတွေ့တော့နှုတ်ဆက်ကြတယ် How are you မြန်မာနိုင်ငံမှာဘယ်လိုလဲအဆင်ပြေလားကျွန်တော်ဘယ်လိုဖြစ်ရ Okay Good ဒါပေမဲ့အထက်မှာမကူဘူးဖြစ်နေမြန်မာနိုင်ငံရဲ့အခြေအနေဘယ်လိုလဲကောင်းသလား good ဒါအထက်မှာမကောင်းဘူးမြန်မာနိုင်ငံနဲ့ပတ်သက်ပြီးကျွန်တော်ခံစားချက်တွေအများကြီးပဲနိုင်ငံရေးရောစီးပွားရေးရောကျွန်တော်တို့အသင်းတော်အခြေအနေရောဆိုတော့ good လို့ပြောတဲ့အခါအထက်မှာတိတ်မကုတ်ဘူးဖြစ်နေတယ်တကယ်ကိုပြောတာနည်းနည်းလူငယ်စကားတွေကနည်းနည်းနင်းနေတာပေါ့ကျွန်တော်ပြန်သွားရင်စိန်ခေါ်မှုတွေအများကြီးပဲအဆင့်တိုင်းနေရာတိုင်းမှာအဆင်မပြေမှုတွေရှိတယ်အခုဆန္ဒပြနေတာလေးလည်းမြန်မာပြည်မှာရှိတယ်ဒါကျွန်တော်ဒီနေ့ကားပေါ်မှာသတဲ့ဦးတို့နဲ့ပြောသေးတယ်မြန်မာနိုင်ငံမှာအခုကဝေးရခွင့်ရေးတဲ့အချောက်အခွင့်ရေးတဲ့ဘာတွေနဲ့မသိဘူးနိုင်ငံရေးရအရေးကြီးပြီးနိုင်ငံတော်တိုးတက်ဖို့လုပ်နေပါတယ်ဆိုမှဆန္ဒပြနေကြတယ်သူတို့ကဝေးခွင့်ရေးအတွက်မှန်ပါတယ်ကျွန်တော်တို့ချမ်းသာမှာတော့တရိษံကိုကျင်းတာတယ်ဖြောင့်မတော်သူကကျင်းတာတယ်ဒါပေမဲ့ဒီမြန်မာနိုင်ငံကြီးရဲ့တိုးတက်မှုကမ္ဘာမှာမြန်မာနိုင်ငံကချင်းလန်းလမ်းမှုရအတွက်ကျိုးစားနေကြတဲ့အချိန်မှာအဖြစ်တွေအများကြီးပဲနော်တချို့ကလည်းတက်တက်ပဲဘာတွေဖြစ်နေလဲမသိဘူးနာမည်ပြည့်စရာတွေအများကြီးရှိနေတယ်ဒါပေမဲ့ကျွန်တော်အဲ့ဒီအခြေအနေတွေကိုကြည့်ပြီးမှအသက်ရှင်မယ်ဟဲ့ဆိုရင်ဖယားတော်ပျောက်သွားနိုင်တယ်ဆိုရင်ပူပန်မှုတွေကနှလုံးသားထဲမှာချွတ်သွားနိုင်တယ်ရှောလို့ရဲ့နှလုံးသားကမလုံခြုံမှုဆိုရင်မှုပြီးတော့မှစစ်ပွဲအောင်တဲ့ခါမှာမာနကြီးမှုဟာပြီးတော့မှတခါလေမဆောင်နိုင်မှုပြီးတော့မှသူ့ရဲ့ဖြစ်ချင်တဲ့အရာတွေသူ့ရဲ့ခွန်အားနဲ့ကြိုးစားနေရင်းနဲ့နောက်ဆုံးမှကျတော့ဒါဝိဒ်ကိုကောင်းချီးပေးလိုက်ပြီးဒါဝိဒ်လည်းနည်းနည်းရှောလူအထောင်အောင်ဒါဝိဒ်တောင်းတလို့ပြောလိုက်ခါကျတော့မနာလိုမှုအဲ့ကနေပြီးမှတတ်ဖို့ရန်အတွက်သူပြန်ပြီးမှကြိုးစားရင်းနဲ့သူ့ရဲ့နှလုံးသားကအဲ့ဒီဒဏ်ရာဒဏ်ချက်တွေကိုကုစားမှုမရှိဘဲနဲ့နောက်ဆုံးမှနတ်ကတော်ကြီးရောက်သွားတယ်။ဖခင်ရဲ့မျက်မှောက်တော်ထဲမှာမရောက်တော့ဘူး။နောက်ဆုံးမှသူ့ကိုသူတတ်သိသွားတယ်သူရဲ့အဓိကနှလုံးသားတွေကပြဿနာပဲသူလိုပဲဒါဝိဒ်ကယဉ်ဆိုင်တဲ့အခါမှာတော့ဒါဝိဒ်ကတော့စိတ်နှလုံးကတန်ရှင်တော်ဝိညာဉ်နဲ့ပြည့်တယ်ဒါဝိဒ်ကဖခင်သခင်ကိုချီးမွမ်းတဲ့လူဖြစ်တယ်ဒါဝိဒ်ကဖခင်သခင်ကိုကိုးကွယ်တဲ့လူဖြစ်တယ်ဒါဝိဒ်ကဖခင်အပေါ်မှာစိတ်ချတယ်ထာဝရဖခင်နာမနဲ့လာတယ်ပြီးသူ့ကိုသူလည်းစိတ်ချတယ်ဝင်းပလေတွေကိုလည်းငါတတ်ခဲ့တယ်ဒီခွန်လည်းကိုတော့တတ်နိုင်တယ်ဒါဝိဒ်ကိုဖခင်သခင်ကချီးမြှောက်တဲ့အခါမှာဒါဝိဒ်ရဲ့နှလုံးသားကိုကြည်တာဖြစ်တယ်။ဒါပေမဲ့ဒါဝိဒ်ကရှောလူတဲ့ပိုဆိုးတယ်ကြီးမှဝက်သက်ပေါက်တာ။အသက်50မှာသူများမယားပြစ်မှားပြီးမှလူသက်ကိုတတ်လိုက်တာ။ရှောလူကမတတ်တာအပြစ်ဒါဝိဒ်ကလူတတ်တာ။သူများမယားကိုတတ်တာ။သူများမယားကိုကြာကိုလီလုပ်ပြီးမှတိရောကြာကိုတတ်တာ။ဒါဝိဒ်လောက်ကြီးမားတဲ့အပြစ်မရှိဘူး။အဲ့ချိန်မှာဆာလ51အဲ့ချိန်မှာဖတ်ကြည့်ပါကျွန်တော်ဆက်မဟုတ်တော့51ကိုမကူတော့ဘူး။နှလုံးသားအစ်စ်ဖန်ဆင်းပေးပါမြင်းမြန်တီကြည်သောနှလုံးသားပေးပါကိုရောမျက်မှောက်တော်ကနေမနှင်ထုတ်ပါနဲ့ညီသက်ချင်းနဲ့ရှင်နဲ့ညီသက်ချင်းနဲ့ရှင်နဲ့တန်ရှင်တော်ဝိညာဉ်တော်တပံပြန်ပေးပါဝမ်းမြောက်ခြင်းတွေကိုပြန်ပေးပါဒါဆိုရင်ကျွန်တော်တတိရတဲ့ခါကျွန်တော်ကိုယ်တိုင်လွတ်မြောက်တဲ့ခါအပြစ်ရှိတဲ့လူတွေကိုကိုရောလမ်းကိုပြပါမယ်ဒါဝိဘယင်ဖြစ်တဲ့အချိန်မှာဒါဝိရဲ့အတောင်းတဆုံးကဖခင်မျက်မှောက်တော်ဖြစ်တယ်
အကြောင်းမလို့ကျွန်တော်တို့ဆက်ကြည့်သွားရင်ဒါဝိလက်ထက်ရောက်တဲ့ခါမှာတော့ပထမဦးဆုံးအစည်းအဝေးမှာဒါဝိရဲ့အဂျင်တာကတော့ဗတိညင်တက်တာကိုဘယ်လိုပြန်ဆောင်မလဲဆိုတာဆွေးနွေးတယ်။ဖခင်မျက်မှောက်တော်ကိုပုံဆောင်တဲ့ဗတိညင်တက်တာကိုယူဆောင်ဖို့သူစဉ်းစားတယ်။တခါမှရှောလူလက်ထက်မှာမမေ့မြန်းဘူးတဲ့။ဒါကျွန်တော်လွန်ခဲ့တဲ့အချိန်မှာဟောခဲ့ဘူးတဲ့။ဒါပေမဲ့ဒီနေ့ကျွန်တော်ပြန်ဖတ်တော့တမတ်နဲ့တော့မေးပါတယ်။တမတ်ပေးပြီးတော့မှမြင်းပြောက်တဲ့ကိစ္စကိုမေးဖို့တော့သွားပါတယ်။ဖခင်ရှေ့မှာမမေ့ဘူးလို့ပြောတာကမြဲပြောက်မြဲပြောက်သွားလို့ပတ်စံတမတ်ပေးပြီးတော့မှဘေးရင်ဆရာလို့မေးတာကိုပြောတာမဟုတ်ဘူးဖယားတခင်ရဲ့အလိုတော်ကိုရှာတာကိုပြောတာဖြစ်တယ်ကိုလိုချင်တာကိုရှာတာမဟုတ်ဘူးဒါဝိဒ်ကဖယားတခင်အလိုတော်ကိုရှာတယ်ဖယားတခင်အလိုတော်ကိုတင်ယူဖို့နှလုံးသားရှိတယ်ဖယားတခင်နှလုံးသားကိုထိတွေ့ဖို့ရန်အတွက်ရှိတယ်သူ့ရဲ့ပြင်ပတဲ့အရာတွေအတွက်စစ်မှန်တဲ့နောင်တာနဲ့နှလုံးသားကိုပြုပြင်ပေးပါလို့မပြောတော့ဘူးပါတီပေးပါလို့မပြောဘူးအတစ်ဖန်ဆင်းပေးပါလို့ပြောတယ် create in me a clean heart တန်ရှင်းသောနှလုံးသားပေးပါကိုတော့မျက်မှောက်တော်ကနေပြီးမှမရွေ့ပါစင်တယ်ဒီနေ့ဘုရားရဲ့မျက်မှောက်တော်ကိုခံယူခြင်းနဲ့ဆိုရင်နှလုံးသားပြောင်းလဲမှဖြစ်မယ်နှလုံးသားထဲမှာလုံးဝတန်ရှင်းရေးလုံးမှဖြစ်မယ်ကျွန်တော်တို့အပြစ်ကိုငဲ့ကွက်နေမယ်မနာလိုမှုတွေညှဆူမှုတွေရှိနေမယ်ဆိုရင်အဲ့ဒီဒဏ်ရာဒဏ်ချက်တွေနဲ့ leaking ဖြစ်နေမယ်တဲ့ပေါ်ဆယ်ကပြောတယ်ဒီနေ့ပုံပေါက်နေရေထည့်လို့မရတယ်လို့ပဲကျွန်တော်တို့နှလုံးသားထဲမှာအဲ့ဒီဒဏ်ရာဒဏ်ကျက်တွေကအပေါက်ဖြစ်နေရင်မျက်မှောက်တော်ခံစားရင်လေဘုရားကြောင့်မှဝမ်းမြောက်တယ်အိမ်ကျရင်ဒုက္ခရောက်တယ်နိုးထမှုဖြစ်လာလေလေပြဿနာပုံများလေလေဖြစ်တယ်ဒီမှာစာရည်ကြီးရှုံးရင်ထွက်ပြေးဆိုဒီကပြေးတာအိမ်မှာထိုင်ဆောင်နေတာအလုံးမှာဆောင်နေတာတကယ်ဟုတ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်နှလုံးသားထဲမှာအဲ့ဒီအရာတွေအားလုံးကိုကုသပြီးတော့မှကျွန်တော်နှလုံးသားကိုအသက်ပြင်ဆင်ပေးပါကျွန်တော်အာဂျင်တာမဟုတ်ဘူးဘုရားသခင်ရဲ့အလိုတော်တိုင်းဖြစ်ပါစေ။ဘုရားသခင်ကိုရောမျက်မှောက်တော်ထဲမှာကျွန်တော်နေပါရစေ။အာမင်။ဘုရားမျက်မှောက်တော်ထဲမှာရှိရင်တော့ဘုရားမျက်မှောက်တော်ထဲမှာအောင်မိုင်းမရှိပါဘူး။အာမင်။ဘုရားသခင်မျက်မှောက်တော်ထဲမှာလာမယ်ဟိဆိုရင်တော့ခွင့်လွှတ်ခြင်းရှိပါတယ်။ဒါပေမဲ့သူများအပြစ်တွေကိုခွင့်မလွှတ်ရင်တော့ကိုယ်ကိုယ်တိုင်ကခွင့်လွှတ်ခြင်းကိုခံစားမှာမဟုတ်ဘူး။ဘုရားသခင်ကသူရဲ့ပြည့်စုံတဲ့ခွင့်လွှတ်ခြင်းခံစားဖို့အားလုံးသူများကိုအရင်ခွင့်လွှတ်လိုက်ပါအာမင်အဲ့ဒီခါကျရင်သင်ကိုယ်တိုင်ပြည့်စုံတဲ့ခွင့်လွှတ်ခြင်းကိုရရှိမယ်ဒီနေ့ညီညွတ်ခြင်းမရှိရင်လည်းဘုရားမျက်မှောက်တော်မခံစားနိုင်ဘူးအဲ့တော့ရှင်လူရဲ့အတ္တတော်ဒီနေ့ပြန်စဉ်းစားမိတဲ့ခါမှာတရားဟောနေရင်လည်းအယုတ်လဲချိုးတာပဲဝိညာဉ်တော်လည်းသူ့ပေါ်မှာတက်ရောက်တာပဲရှင်လူပေါ်မှာဝိညာဉ်တော်တက်ရောက်တယ်အဲ့မဲ့ကျွန်တော်ကျန်းစာဒီတလုံးမှာဝိညာဉ်တော်ကြောင့်လေ့လာတဲ့အခါမှာရှောလူပေါ်မှာတက်ရောက်တာနဲ့ဒါဝိဒ်ပေါ်မှာတက်ရောက်တာမတူဘူးရှောလူပေါ်မှာတက်ရောက်ပြီးတော့မှပြန်ပြောက်သွားတာရှောလူပေါ်မှာရှောလူထဲမှာတန်ရှင်တော်ဝိညာဉ်တော်ကနေလို့မရဘူးသူနားမထောင်တဲ့အတွက်ကြောင့်ဝိညာဉ်တော်လမ်းပြမှုကိုမခံယူတဲ့အတွက်ကြောင့်သူ့ရဲ့နှလုံးသားထဲမှာအပေါက်တွေဖြစ်နေတဲ့အတွက်ကြောင့်ဒါပေမဲ့ဒါဝိဒ်ကကျတော့ဘယ်လိုလဲဆိုရင်တော့ကိုရောရဲ့မျက်မှောက်တော်တွေကကျွန်တော်ကိုနှင်ထုတ်မှုပါနဲ့ကျွန်တော်နှလုံးသားထဲမှာညင်တဲ့ချင်းဝမ်းမြောက်ခြင်းနဲ့အစဉ်ပြည့်စေပါဒါဝိကကျတော့တန်ရှင်တော်ဝိညာဉ်တော်ကိုရတာကရှုံးလို့နဲ့မတူဘူးပြန်လေးလာကြည့်ပါဓမ္မဟောင်းမှာရောဒီကျွန်တော်တို့ဒါဝိတာသူ့အထင်းမှာဝိညာဉ်တော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်ကသူ့အထင်းမှာအစဉ်ရှိနေတယ်အာမင်မျက်မှောက်တော်ထဲမှာသူအစဉ်နေခြင်းနဲ့နေ့တိုင်းမှာသူဖျားသခင်ကိုချီးမွမ်းနေတာဖြစ်တယ်လူမမိသက်ကားခေါ်တယ်လို့ခေါ်တာမဟုတ်ဘူးရှိနေငါးသလုံးငါးတာမဟုတ်ဘူးဖျားသခင်ရဲ့မျက်မှောက်တော်ထဲမှာအမြဲတမ်းနေတယ်ဒီနေ့ချစ်တော်ဓမ္မမိတ်ဆွေများအမှုတော်ဆောင်ပဲဖြစ်ဖြစ်ကျွန်တော်တို့ယုံကြည်သူအသင်းတော်လူကြီးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဖခင်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်နေပြည့်စုံတဲ့လွတ်လပ်ခြင်းတွေရှိတယ်။ဝမ်းမြောက်ခြင်းတွေရှိတယ်။အာမင်။အခြေအနေတွေဘယ်လိုပဲဖြစ်ဖြစ်ရှောလူလည်းဒီအခြေအနေကိုညင်ဆိုင်ရတာပဲ။ဒါပေမဲ့ရှောလူဟာခုနနှလုံးသားထဲမှာတန်ချက်တွေနဲ့အမားမားရွံ့ရွံ့နေဖြစ်သွားတယ်။ဒါပေမဲ့ဖခင်ကသူ့ကိုတည်တဲ့အထိတော့မပယ်ဘူးနော်။တော်သူပဲနောက်ဆုံးမှမခံနိုင်ဘူးဖြစ်တော့တယ်။ဒီနေ့ဒါဝိဒ်ကကြတော့သူ့ရဲ့အဲဒီမှာအမားတွေရှိပေမဲ့လည်းဖခင်သခင်ရှိမှနောင်တနဲ့ရှစ်မှန်တဲ့နောင်တနဲ့တိုးဝင်ချင်းကတ်တဲ့ခါမှာလွတ်မြောက်ခြင်းတွေရတယ်။ Restoration တွေရတယ်။ပြန်လည်ပြီးမှသူ့ကိုဘယင်းနေရာမှာဆက်ပြီးတော့ထားတယ်။ပုံကံမှုတွေရှိပေမဲ့လည်းဘုရားသခင်ကာကွယ်ပေးတယ်။နောက်ဆုံးသူ့ရဲ့မားသွားတဲ့အချင်းကနေပြီးရှောလမုန်ကိုဘုရားသခင်ပေးလိုက်တယ်။ခွင့်လွှတ်ခြင်းတက်တွေဖြစ်တယ်
ဒါပေမဲ့တောင်ပိုင်းဓမ္မတိကျမ်းစာကိုကြည့်တဲ့အခါမှာဒါဝိရဲ့တက်တာကိုအပြစ်တွေလုံးဝဖျက်ခဲ့မပြောတော့ဘူးငါရဲ့စိတ်တော်တွေ့တဲ့လူလို့ပြောတယ်ငါနှလုံးနဲ့ညီညွတ်တဲ့လူလို့ပြောတယ်ဘာဖြစ်လို့လဲဒါဝိဟာသူ့လက်ထက်မှာဖခင်ရဲ့အလိုတော်ကိုဆောင်တဲ့လူဖြစ်တယ်ဒါပေမဲ့ဒါဝိရဲ့တော့ချက်ကတော့ worship ဘုရားခင်ကိုကိုးကွယ်တယ်စိတ်နှလုံးချင်းမဲ့ကိုးကွယ်တယ်ဘုရားခင်စိတ်နှလုံးချင်းမဲ့ချီးမွမ်းတယ်ဒီနေ့ဒီမှာရှိတဲ့ယုံကြည်သူတွေလည်းဘုရားကိုဆက်လက်ပြီးမှမျက်မှောက်တော်ထဲမှာလွတ်ချင်းတဲ့အစဉ်ချီးမွမ်းကိုးကွယ်ဖို့ဖြစ်ရှင်ကောင်းကြီးပေးပါစေအာမင်ကျွန်တော်တို့ worship ချင်းဆုံးပြမှာတော့ဆုတောင်းရခြင်းပါ